အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အပြောင်းရွှေ့တွေနဲ့နေ့စဉ်ရက်ဆက်အပြောင်းရွှေ့တွေအကြောင်းပြောရင်းနဲ့အခုတကယ်ကိုစိတ်ဝင်စားစရာသတင်းကောင်းပေါ့အဲ့ဒါကအာဆနယ်အသင်းရဲ့ပြည်သက်တွေအတွက်သတင်းကောင်းပါဒါကဘာလဲဆိုတော့အာဆနယ်အသင်းကလက်ရှိမှာနီးပြမီကေအာတီတာကိုထုတ်ပယ်ဖို့စတင်စဉ်းစားနေတယ်အစောပိုင်းတုန်းကအာဆနယ်ဘုတ်ဖွဲ့က Brentford ကိုဆက်စချင်းရှုံးတုန်းကအာတီတာကိုသူတို့ဘက်ကထောက်ခံထားတယ်ထောက်ခံဆဲဖြစ်တယ်သူဟာသူတို့အသင်းအတွက်အနာဂတ်မှာဥဆောင်သူမှန်တဲ့သူတယောက်ဖြစ်တယ်ဆိုတာကိုယုံကြည်တဲ့အတွက်ကြောင့်မီကေအာတီတာကိုအသင်းမှာဆက်ထားဖို့ဆုံးဖြတ်တယ်ဆိုတဲ့သတင်းတွေအများကြီးတက်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့နောက်ဆုံးသိထားတဲ့သတင်းတွေအရအာဆနယ်အသင်းဟာနီးပြမီကေအာတီတာကိုထုတ်ပြီးတော့ဒီနေရာမှာအပြောင်းလဲတစ်ခုလုပ်ဖို့လုပ်နေတယ်အဲ့ဒါကတော့ကျွန်တော်တို့ဘောလုံးပြေးသက်တွေအားလုံးမျှော်လင့်ထားတဲ့အပြောင်းရွှေ့မျိုးဖြစ်လာနိုင်တယ်အဲ့ဒါကမီကေအာတီတာကိုအာဆနယ်အသင်းကထုတ်ဖို့စဉ်းစားတာပြီးသားဖြစ်တယ်2019-20တုန်းကUnai Emery လက်ထက်ကနေစပြီးတာဝန်ယူတဲ့အချိန်အာဆနယ်အသင်းကိုFA ကရော Community တိုင်းရောနှစ်ခုလုံးရအောင်ဆွမ်းဆောင်ပေးခဲ့တယ်အချိန်တိုင်းတာအတွင်းမှာစူဖလားရအောင်ဆွမ်းဆောင်ပေးတဲ့အတွက်အာဆနယ်အသင်းကသူ့ကိုအရန်ယုံကြည်လို့နီးပြဘွားကနေမန်နေဂျာအဖြစ်တိုးပေးလိုက်တယ်သူနဲ့အနီးစစ်ဒရိုက်တာအဒူးတို့ပေါင်းပြီးတော့အပြောင်းရွှေ့ဈေးကွက်မှာတရားဝင်လှုပ်ရှားခွင့်အပြောင်းရွှေ့ဈေးကွက်မှာဆုံးဖြတ်ချက်ချနိုင်ခွင့်ဆိုတဲ့ဒါရေးပါတဲ့ယာဒူးထိတိုးပေးတယ်ခက်တာကအာဆနယ်အသင်းနဲ့အာထေတာရဲ့ပြဿနာကပြီးခဲ့တဲ့ရာသီတရားသီလုံးကစားခွင့်ရတဲ့အချိန်မှာအဆိုးဝါးဆုံးနဲ့ရာသီပိတ်တယ်ပိုဆိုးတာကအသင်းရဲ့ style ဖြစ်တဲ့ကစားပုံ completely different ဖြစ်သွားတယ်။စရောက်ခါစားကခံစစ်ကိုတိတ်ပြီးတော့ပြင်ဆင်ပြောင်းလဲမှုတွေလုပ်မယ်လို့ဆိုထားပေမဲ့တကယ်တော့မှသူပြင်ဆင်ပြောင်းလဲတဲ့ခံစစ်ကလည်းအလုံးမဖြစ်ကစားမအယောင်းချမှာလည်းလူတွေမှားကိုသမားအမီမာတီနက်ကိုထုတ်ပြီးတော့ဘန်လန်နက်ကို keep ထားတာတွေတခြားအပြောင်းလဲတွေအများကြီးကြမှာအာဆနယ်ဟာပြီးခဲ့တဲ့ရာသီမှာလုံးဝကိုကြာဆုံးသွားတယ်ဆိုတော့ဒီနေ့ရာသီတော့အာဆနယ်အတွင်းကအားလုံးမျှော်လင့်ထားတဲ့အတိုင်းကစားမအချို့ကိုဖြည့်တင်းထားပေမဲ့လေဘာကြောင့်ဘာရွေချက်နဲ့ဘန်ဝိုက်ကိုတန်း90နဲ့သူသဘောကျလဲနားမလဲဝီလီယမ်ဆလီဘာလို28တန်းပေးထားတဲ့ချာတင်လေးကိုနေရာထပ်မပေးချင်တော့နောက်ထပ်တစ်ခါအငှမ်းချတယ်အဲ့ဒါကနေစပြီးတော့အာဆနယ်ရဲ့ပြဿနာဟာတောက်လျှောက်ဖြစ်နေတဲ့အခါမှာBrentford ကိုရှုံးသွားပြီးမှာအာဆနယ်ပြည်သက်တွေတော်တော်လေးကိုဒေါသထွက်လာတယ်ဆိုတော့အသင်းပိုင်ရှင်ရဲ့လုံရဲ့အားကစားဒရိုက်တာအဒူမီကေအာတီတာအပေါ်စိတ်ကုန်သွားတယ်ဆိုတော့နာမည်ကျော်သတင်းစာ Tutu Sport ဆိုတဲ့အီတလီမီဒီယာတစ်ခုရဲ့အဆိုအရရော Daily Express နဲ့ Daily Star ရဲ့အဆိုအရအာဆနယ်အသင်းဟာမီကေအာတီတာကို Chelsea နဲ့ပွဲအပြီးဒါမှမဟုတ် Manchester City ကိုအဝေးကွင်းကန်တဲ့အပြီးမှာပဲယာဒူးကထုတ်ပယ်သွားနိုင်တယ်တကယ်လို့အဲ့ဒီ၃ပွဲသလုံးမှာ City ကိုရော Chelsea ကိုရောအဲ့ပွဲတွေမှာသာရှုံးသွားခဲ့ရင်တေချာပေါက်၃ပွဲလုံးရှုံးသွားရင်အာထေတာကိုတေချာပေါက်ယာဒူးကထုတ်မယ်အဲ့ဒါကအီတလီမီဒီယာမှာအတိအကျဖော်ပြထားသလိုအာဆနယ်အသင်းရဲ့ဒါ British မီဒီယာတွေအားလုံးကလည်းသုံးသပ်ထားတယ်အာထေတာရဲ့အနာဂတ်ဟာ50-50 50ဖြစ်နေပြီမှားတာနဲ့ထုတ်ခံရမယ့်အခြေအနေမျိုးမှာလာမယ့်နှစ်ပွဲကလည်း Man City နဲ့ Chelsea ဖြစ်နေတယ်။အဲ့ဒီအချိန်မှာအာထက်တာနေရာကိုအစားထိုးမဲ့သူကိုသတင်းထွက်တဲ့အခါမှာ Chelsea ပြည်သက်တွေရဲ့နီးပြဟောင်းဖြစ်တဲ့ Arsenal အသင်းပြည်သက်တွေလည်းကြိုက်ကြမဲ့နမေဂျိုနီးပြ Antonio Conte ပဲဖြစ်တယ်။ Tottenham ကိုပြောင်းမယ်လို့သတင်းထွက်ခဲ့တယ်။ဒါပေမဲ့ Tottenham ရဲ့ project Tottenham အသင်းရဲ့ကမ်းလှမ်းလာတဲ့ကမ်းလှမ်းမှုတွေကိုသဘောမကျလို့ Antonio Conte ကညှင်းပယ်ခဲ့တယ်။ဆိုတော့ Arsenal အသင်းကသူလိုချင်တဲ့အသင်းတိုက်မျိုးလားဆိုတော့သူ့ဘက်ကစဉ်းစားထားတယ်ဆိုတော့အဲ့အီတလီမီဒီယာဖြစ်တဲ့ Tutu Sport ရဲ့အဆိုအရအာဆနယ်ဟာအီတလီလေဝေးစဉ်ရဲ့နီးပြဟောင်းဂျူဗန်တက်စ်ရဲ့သူအမှတ်ပေးချန်ပီယံ3ချိန်ရတယ်အန်တိုနီယိုကွန်တေဟာ Chelsea နဲ့လည်းရလို့အင်တာနက်လည်းရတယ်သူကန်ခဲ့တဲ့လိပြိုင်ပွဲနောက်ဆုံး900ရာသီမှာ9ချိန်ချန်ပီယံဖြစ်ပြီးတော့အမှတ်ပေး9ချိန်ချန်ပီယံဖြစ်ပြီးပြည်တွင်းအောင်မြင်မှုကိုရအောင်စွမ်းဆောင်ပေးတဲ့ထိပ်တန်းနီးပြအန်တိုနီယိုကွန်တေကိုအာဆနယ်အသင်းကနီးပြအသစ်ခန့်ဖို့လုပ်တယ်အာထေတာထွက်သွားတာနဲ့အန်တိုနီယိုကွန်တေကိုထည့်မယ်အန်တိုနီယိုကွန်တေဟာဘယ်လောက်ထိလဲဆိုရင်ဂျူဗန်တက်စ်ကို17နှစ်ကြာဝေးကွာနေတဲ့အမှတ်ပေးချန်ပီယံစူဖလားကိုစတင်ရရှိအောင်စွမ်းဆောင်ပေးတယ်တစ်ဖက်မှာလည်းအင်တာမီလန်ကိုလည်း10စုနှစ်ကြာမရတဲ့ချန်ပီယံဆုကိုရရှိခဲ့သလို Chelsea ကိုလည်းအသင်းကောင်းတစ်သင်းဖြစ်အောင်တည်ဆောက်ပေးခဲ့တယ်ဒီလိုအချိန်မှာအာဆနယ်အသင်းကမြောက်လန်ဒန်ကလပ်အနေနဲ့အန်တိုနီယိုကွန်တေကိုစိတ်ဝင်စားတယ်ကွန်တေအနေနဲ့ပြီးခဲ့တဲ့ရာသီတုန်းကအောင်မြင်ခဲ့တဲ့အင်တာမီလန်နဲ့လမ်းခွဲတဲ့အဓိကအချက်ကိုအာဆနယ်ကစဉ်းစားလာအဲ့ဒါကဘာလဲဆိုအန်တိုနီယိုကွန်တေကအသင်းကပြီးခဲ့တဲ့ရာသီထက်ပိုတိုးတက်တဲ့အသင်းဖြစ်ဖို့အတွက်ပြောင်းရွှေ့ခြင်းမှာအတိုင်းအတာတစ်ခုတည်းငွေ3ခွင့်ရဖို့နဲ့သူလိုချင်တဲ့ကစားမအချို့ကိုဝယ်ပေးပါဆိုတဲ့အချက်အဲ့ဒါကိုအင်တာမီလန်ဘက်ကအရေးကြီးတဲ့အချိန်မှာငွေမရှိတဲ့အခါရောင်းထုတ်ဖို့ကစားမတွေကိုပဲခွင့်ပြုနိုင်ပြီးတော့အန်တိုနီယိုကွန်တေတောင်းတဲ့ project ကိုညှင်းပယ်လိုက်တဲ့အတွက်နှစ်ဦးနှစ်ဖက်လမ်းခွဲသွားတယ်ဆိုတော့အန်တိုနီယိုကွန်တေလိုချင်တာကသူကင်တွယ်မဲ့အသင်းမှာဒုတိယရာသီလောက်မှာလုံးဝဆုဖြစ်နိုင်မဲ့ကစားသမားတွေနဲ့အံဝင်နိုင်မဲ့ကစားသမားတွေနဲ့တီဆောက်မယ်ပြီးတာနဲ့သူစိတ်ကြိုက်ကစားကွက်တီဆောက်ပြီးတဲ့အခါမှာအသင်းကိုအမှတ်ပေးချန်ပီယံစူဖလားရအောင်စွမ်းဆောင်ပေးဖို့အတွက်သူ့မှာအရေးကြီးအပြည့်အဝရှိတယ်ဆိုတော့အာဆနယ်ဘက်ကအန်တိုနီယိုကွန်တေကိုလိုချင်တယ်
အထူးသဖြင့်အင်တာမီလန်တောင်းဆိုတဲ့တောင်းဆိုမှုတွေကိုအာဆနယ်ဘုတ်ဖွဲကပေးနိုင်မိမယ်လို့သူတို့ဘက်ကလည်းယုံကြည်တယ်ခွန်တေကတခြားနီးပြတယ်လို့မျိုးငါ့ကိုတန်း900ပေးပါတော့တန်း300 300ပဲမတောင်းဘူးသူကတရားစီမှာသူလိုချင်တဲ့ကစားမှာ2ယောက်လောက်ပဲသူတောင်းတာအဲ့2ယောက်နဲ့သူဖြည်းဖြည်းချင်းတိဆောက်မယ်ပြီးတာနဲ့သူပိုချင်လိုချင်တဲ့ကစားကွက်အထူးသဖြင့်သူ့ရဲ့ system ကအားလုံးသိထားတယ်ခန်းစစ်3ယောက် system ကို wing back တွေအားပြုပြီးတော့သူသွားမယ်ခွန်တေရဲ့ need နဲ့တိုင်းဆိုရင် wing back ထဲမှာတစ်ဖက်က Kieran Tierney ကလည်းလုံးဝအသုံးဝင်နိုင်သူ maybe Hunter Bellerin တော့ကောင်းကောင်းအသုံးဝင်နိုင်တဲ့ပုံစံမျိုးဖြစ်တယ်ချိန်ပါတဲ့ဆိုင် Bellerin ကိုသူပိုကြိုက်ကောင်းကြိုက်နိုင်တယ်ဆိုတော့ Antonio Conte ရဲ့ကစားကွက်ကစားပြူဟာမှာ Arsenal ရဲ့ wing back တွေရှိတာတော့သူပိုချင်လိုချင်တဲ့စုဖြစ်တဲ့ကစားသမားတွေကိုသူဘက်ကရဖို့ရှိတယ်အဲ့အတွက်ကြောင့်သူကဒီလိုပုံစံမျိုး Inter Milan ကိုတောင်းဆိုထားတာကို Inter ကသဘောမတူတော့ Arsenal အသင်းဘက်ကအင်တာမီလန်ညင်းပယ်လိုက်တဲ့အချက်တွေကိုအာဆနယ်ကသဘောတူနိုင်ဖို့စဉ်းစားနေတယ်အဲ့အတွက်ကြောင့်အန်တိုနီယိုကွန်တီကိုသူတို့ဘက်ကရအောင်ခေါ်ဖို့လုပ်နေတယ်တကယ်လို့များမီခဲအာတီတာကိုထုတ်ပယ်ခဲ့ရင်တကယ်လို့အဲ့ဒီသတင်းသားအတိအကျမှန်ကန်ခဲ့မယ်အာဆနယ်အသင်းကအန်တိုနီယိုကွန်တီကိုအစားထိုးမယ်ဆိုရင်တော့ဒါဟာအမတန်ကောင်းနေဘာကြောင့်လဲကွန်တီဟာကမ္ဘာအဆင့်ရှိတဲ့ World Class အဆင့်ရှိတဲ့နီးပြပဲသူကင်တွယ်ခဲ့တဲ့အသင်းတွေကိုကြည့်ရင်သူ့အသင်းဟာဒိုမနိတ်လောက်ထားတဲ့အသင်းတစ်သင်းအဖြစ်တွေ့ရနိုင်တယ်ဥရောပပြိုင်ပွဲတွေမှာသူအောင်မြင်ဖို့လိုအပ်ချက်တွေရှိပေမဲ့ပြည်တွင်းမှာတော့သူဟာဆရာပဲအဲ့ချက်ကြောင့်အန်တိုနီယိုကွန်တီကိုသဘောကျတယ်သူကင်တဲ့အသင်းတွေကိုကြည့်လိုက်ပြန်နံပါတ်1ခန်းစစ်ကောင်းသွားမယ်နံပါတ်2တိုက်စစ်အသားပေးတဲ့အခါသူ့ရဲ့နီးပြာနီးစနစ်အတွင်းမှာကောင်းကောင်းကစားနိုင်သူတွေဖြစ်တယ်ဆိုတော့အာဆနယ်ကအန်တိုနီယိုကွန်တီအပြင်သူတို့စိတ်ဝင်စားနေတဲ့လော်တာရိုမာတီနက်စ်ကိုလည်းလိုချင်တယ်အဲ့ဒါကမာတီနက်စ်ကကွန်တီနဲ့သဘောတူညီချက်ကြောင့်လိုချင်တဲ့ကစားမှာသူတို့ကိုယ်တိုင်ကလော်တာရိုမာတီနက်စ်ကိုလိုချင်တယ်မာတီနက်ကတစ်ဖက်ကို8100ရတယ်အာဆနယ်ကလစာ3ပေးပြီးတော့ခေါ်မယ်ဆိုတော့အန်တိုနီယိုကွန်တီကိုသာရခဲ့ရင်လော်တာရိုမာတီနက်စ်ကိုအရခေါ်ပေးမယ်ဆိုလဲအာဆနယ်ဘက်ကမလုံးပေးထားလို့မြောက်လန်ဒန်အသင်းကတော့စပြီးကျိုးပန်းနေတယ်ဆိုတော့ယာဒီအဆက်မှာပြည်သက်တွေဆိုးဝါးစွာရလက်ကြုံတွေ့ရတယ်ပြဿနာကယာဒီအဆဆိုတာတဲ့ဦးနိုင်အမ်ဘရီနောက်ပိုင်းကစားလို့အာဆနယ်သင်းရဲ့ကစားပုံဟာလုံးဝကိုဆွဲဆောင်မှုမရှိတော့ဘူး10ပွဲတပွဲတောင်မှပွဲကိုဒိုမနိတ်လုပ်ပြီးတော့ဥဆောင်ကစားတာထက်အတိုင်းနာရသွားမယ်ဟိုလိုလိုဒီလိုလိုနဲ့နိုင်သွားတဲ့ပွဲတွေကများတယ်ဒီလိုအချိန်မှာအန်တိုနီယိုကွန်တီကိုသာအာဆနယ်သင်းကနီးပြအသစ်ခန့်နိုင်ခဲ့မယ်အန်တိုနီယိုကွန်တီသာအာဆနယ်ရဲ့နီးပြအသစ်ဖြစ်လာရင်တေးကြတဲ့အာဆနယ်ဟာ right back tracking ဖြစ်လာနေတေးကြတဲ့လမ်းကြောင်းပေါ်ကိုပြန်ရောက်နိုင်တယ်အသင်းကောင်းတစ်သင်းအဖြစ်ပြန်လဲတိဆောက်နိုင်တယ် step by step အနေနဲ့ Champions League ဝင်ခွင့်တွေပါတာကတ်ထားလာနိုင်တယ်ဒီချက်ကအာဆနယ်ပေးတဲ့အရန်ကိုလိုချင်နေတဲ့အချက်ဆိုတော့ Inter Milan အသင်းရဲ့နီးပြဟောင်းကိုအာဆနယ်ကရယူဖို့လုပ်တဲ့ခါမှာ Lautaro Martinez ရဲ့အပြောင်းရွှေ့ကလည်းခရာကျတယ်အဲ့ဒီအပြောင်းရွှေ့မှာပါ Lautaro Martinez ကအာဆနယ်ကရအောင်ခေါ်ပေးနိုင်ခဲ့မယ်ဆိုရင် Conte နဲ့ Martinez အတွဲဟာအာဆနယ်အတွက်အရန်ကိုအရေးပါနိုင်တယ်ဒီနေရာမှာ Mikel Arteta အတွက်ကနှစ်ပွဲပဲကျန်တော့တယ်သူ့ရဲ့ယာတုကိုဆေးဖြူ Manchester City ကို Etihad ကွင်းမှာကန်ရမယ်ပုံမှန်ဆိုရင် City ကအရင်တည်းကခတ်တာအခု City ကိုယ်တိုင်ကဖွင့်ပွဲရှုံးထားတော့အသေးကြတဲ့ Arsenal အသင်းရဲ့ပွဲမှာလုံးဝကိုမချောက်လို့ Arsenal ကထပ်ပြီးတော့အခြေအနေဆိုးမှာဖြစ်လို့လက်ရှိ Chelsea ရဲ့ခြေစွမ်းနဲ့ယုံကြည်မှုက Emirates ကွင်းမှာကန်သည့်တိုင်အောင် Arsenal တို့ခတ်တယ်ပြီးခဲ့ရာသီမှာ Arteta ရဲ့အသင်းက Chelsea ကိုနိုင်ခဲ့တယ်အိမ်ကွင်းမှာဒါပေမဲ့လည်း Chelsea အသင်းရဲ့လက်ရှိအခြေအနေ Chelsea အသင်းရဲ့ကစားအားနဲ့ Thomas Tuchel ရဲ့အခြေအနေကြောင့် Arsenal ဟာ Chelsea ကိုနိုင်ဖို့ခတ်လို့ကန်ဆိုးရင်အဲ့နှစ်ပွဲဆုံးရှုံးတာနဲ့အာတီတာဟာနီးပြဖြစ်ထုတ်ခံရမယ်။လက်ရှိနေထားရအာဆနယ်အသင်းအနေနဲ့မီခဲအာတီတာရဲ့နေရာမှာအစားထိုးမဲ့သူဖြစ်အန်တိုနီယိုကွန်တီကိုယာထားပြီးရဖြစ်တယ်။လော်တာရိုမာတီနက်စ်ကိုပါတာဂက်ထားတာတော့ဒီသူနှစ်ယောက်ဟာအာဆနယ်ရဲ့ယာတီကိုအပြောင်းလဲဖြစ်သွားနိုင်စေသူအဖြစ်ဂျိုးပန်းနေတဲ့အတွက်အာတီတာထုတ်ပေတာနဲ့ဒီနီးပြဝင်လာမှာပါ။ပြည်သက်တွေဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်။အရေးတော်ပုံအောင်ရမည်။